အရင်ကဆိုရင်ကျွန်တော်တို့ဒီ function ဘိုင်းလေးလေ့လာခဲ့ပြီးသွားပြီဒီနေ့မှာတော့ကျွန်တော်တို့ဒီfocus data what is analysis data အပိုင်းလေးဆက်ပြီးတော့လေ့လာကြည့်အောင်ပါအဲ့ဒီဟာကျွန်တော်တို့ပထမဆုံးလေ့လာမှာ GoSees ပါ GoSees ဆိုတာဘာလဲဆိုရင်သူက find the right input for the value you want ပေါ့ကျွန်တော်တို့လိုချင်တဲ့တန်ဖိုးလေးရအောင်ကျွန်တော်တို့ဘယ် data လေးကိုသွားပြင်ရမလဲဘယ် data လေးကိုထည့်ရမလဲကျွန်တော်တို့အဖြေ100ရအောင်ကျွန်တော်တို့ထဲမှာထည့်မယ့် input ကဘယ်လောက်ထည့်ရမလဲဒီလိုပုံစံမျိုးပြောင်းပြန်တွက်တဲ့အခါမှာပြန်လိုချင်တဲ့အခါ data တွေပြန်ပြီး focus လုပ်ချင်တဲ့အခါမျိုးဆိုရင်ဒီ GoSees ကိုပြန်သုံးလို့ရပါတယ်အဲ့တော့အပိုင်းမှာတော့ကျွန်တော်တို့ financial function လေးမှာတော့နမူနာလေးပြောပြခဲ့ဘူးတယ်မမိအောင်ပဲထင်ပါတယ်အဲ့တော့ဒီနေ့မှာတော့ကျွန်တော်တို့ဒီမှာ is like လေးပေါ့နော်ပုံစံလေး6ခုနမူနာလေးပေးထားတယ်ဒါလေးနဲ့အသေးစိတ်လေးလာကြည့်အောင်ပါအခုဆိုပါစို့ကျွန်တော်တို့ဒီပထမဆုံးပုံစံလေးမှာဆိုရင်ဒီ PND တွက်တဲ့ function လေးသုံးထားတယ်ပေါ့နော်နမူနာလေးပြောပြမယ်ကားဒါဆိုရင်ဒီမှာကားလုံးကျွန်တော်တို့ကားချင်းငွေလေးအရေးကြလေးချင်းငွေလေးsorry အရေးကြကားဝယ်မယ်ပေါ့နော်အဲ့တော့တစ်လချင်းစီဘယ်လောက်ပေးရမလဲဆိုတာလေးတွက်တာလေးဒါလေးကမှတ်မိအောင်ပဲထင်တယ်ကျွန်တော်တို့ PND function လေးလေအဲ့တော့ကားရဲ့တန်ဖိုး282သိန်းရှိတယ်တစ်လချင်းစီရဲ့sorry annual interest rate နှစ်စဉ်အထူးအား800ခိုင်နော်နာမောက်လုံးကျွန်တော်တို့လိုချင်တဲ့နာမောက်ရီဟာ9နှစ်ခွဲပြီးတော့ဆက်မယ်ဆိုရင်တစ်လချင်းစီဘယ်လောက်ပေးရမလဲအဲ့တော့တလာချင်းစီပေးရမယ့်အမောင့်လေးလိုချင်ကျွန်တော်တို့ PMT နဲ့တွက်ပေးရတယ်အဲ့တော့ PMT နဲ့တွက်လိုက်တော့9,500,000ဆိုတာလေးရတယ်အကြမ်းမြင်ပေါ့နော်9,500,000ဆိုတာလေးရတယ်တကယ်လို့တဲ့ကျွန်တော်တို့က9,500,000မပေးနိုင်ဘူးတလာချင်းစီမှာ3သိန်းပဲပေးနိုင်နေဆိုရင်ကားရဲ့လုံးကဘယ်လောက်ယူလို့ရမလဲဆိုပါစို့ကျွန်တော်တို့က short ပေးမှာဖြစ်တဲ့အတွက်ဒီကား282သိန်းတန်မိုးတန်ကားတော့ကျွန်တော်တို့ဝယ်လို့ရမှာမဟုတ်တော့အဲ့ဆိုရင်ဘယ်လောက်တန်ဝယ်လို့ရမလဲကျွန်တော်မသိတော့ဘူးဒီမှာရောက်ပြီးတစ်ခုချင်းစီရိုက်ရမ်းမထဲတော့ဘူးအဲ့လိုပြောင်းမြတ်တန်ဖိုးတွက်ချင်တယ်ဆိုရင်ကျွန်တော် GoSees ကိုပြန်သုံးပြီးတော့တွက်လို့ရတယ်ဒါမှမဟုတ်ဘူးကျွန်တော်ကားရဲ့တန်ဖိုးတော့မပြောင်းတော့ဘူးဘာလို့တိုးဆက်လိုက်မလဲဆိုရင်နှစ်ကိုတိုးဆက်မယ်ဘယ်နှစ်တိုးဆက်ရမလဲဒီလိုပုံစံမျိုး write the input sorry find the right input ပေါ့နော်ကျွန်တော်ဒီအဖြေလေးရဖို့အတွက်တိကျတဲ့ input တစ်ခုကိုပြန်ရှာခြင်းနဲ့ပြောင်းမြတ်ပြန်ရှာခြင်းနဲ့ဆိုရင်ဘာပြန်သုံးလို့ရလဲဆိုရင် GoSees ဆိုတဲ့ function လေးကိုသုံးလို့ရပါတယ်အဲ့တော့ဒီလိုလေးသုံးဖို့အတွက်ဆိုရင်ဒီမှာရှာခြင်းတဲ့ data လေးတွေဒီကျွန်တော်တွက်ထားတဲ့ function လေး formula လေးနဲ့ချိတ်ဆက်မှုရှိမှပဲကျွန်တော်ပြန်ပြောင်းလဲလုပ်လို့ရမှာเนาะအဲ့တော့ဒီ282သိန်းဆိုတာကို 8% ဆိုတာကို5 year ဆိုတာကိုဒီကျွန်တော်တို့နောက်ဆုံးရတဲ့အဖြေလေးထဲမှာတွဲပြီးတွက်ထားမှာပဲအလုပ်လုပ်ပါလိမ့်မယ်ယူတန်တီးချရိုက်ထားတဲ့ data ကြီးကိုကျွန်တော်သွားပြီးတော့ပြန်ရှာလို့မရဘူးပြန်ပြင်လို့မရဘူးเนาะ okay အရင်ဦးဆုံး PND function လေးမှတ်မိအောင်အရင်ဆုံးကျွန်တော်ဒီဟာလေးရင်တွက်ကြည့်အောင်ပါအဲ့တော့ PND တွက်တာလေးကinsert function လေးကိုသွား PMT ဆိုတာလေးသွားအနာနှစ်ချက်နှိပ်เนาะမှတ်မိအောင်မယ်ထင်တယ် rate ကဘယ်လောက်ရခိုင်နှုန်းလဲဆိုရင်800ရာခိုင်နှုန်းကျွန်တော်တလားချင်းစီလိုချင်စနစ်နဲ့စပြီးတော့ရင် n ပါဘယ်နှစ်လဲဆိုရင်9နှစ်တလားချင်းစီလိုချင်တယ်sorry လအနေနဲ့လိုချင်တယ်ဆိုရင်စနစ်နဲ့မြောက် PV လုံးကဘယ်လောက်လဲဆိုရင်ကျွန်တော်အနှုတ်ကလေးခံလိုက်မယ်ပြီးတော့ရင်ကားရဲ့လုံးက282သိန်းပြီးတော့ရင် okay လို့ပေးလိုက်ဒါဆိုရင်တလားချင်းစီပေးရမယ့် payment က9,500,1,519ချက်ပေးရမယ် okay အဲ့တော့ကျွန်တော်တို့လိုချင်တဲ့အဖြေကဘာလဲဆိုရင်ဒီ9,500,000မပေးနိုင်ဘူးဘယ်လောက်ပဲပေးနိုင်လဲဆိုရင်3သိန်းပဲပေးနိုင်တယ်ဒါဆိုရင်ကားတန်မိုးဘယ်လောက်ယူလို့ရမလဲကျွန်တော်အပြင်လိုပဲပေါ့နော်ကျွန်တော်တို့ကားအရေးကြသုံးမို့အိမ်အရေးကြတော့ငွေချီးမယ်ပေါ့နော်ငွေချီးမယ်ကျွန်တော်က282သိန်းချီးချင်တယ်အဲ့တော့ तू ကတစ်လချင်းစီကို9သိန်းခွဲဆက်ရမယ်လို့ပြောတယ်ဒါဆိုကျွန်တော်အပြင်လိုပဲပြောမယ်ငါတို့ကကိုယ့်ရဲ့ဝင်ငွေအရာ9သိန်းခွဲတော့မဆက်နိုင်ဘူး3သိန်းဆက်နိုင်တယ်ဒါဆိုရင်ဘယ်လောက်ယူလို့ရမလဲအဲ့တော့ဒီလိုပုံစံမျိုးပြောင်းပြန်တွက်ချင်တဲ့အခါမျိုးဆိုရင်ကျွန်တော် GoSees ကိုသုံးလို့ရတယ်အဲ့တော့ GoSees ကဘယ်မှာလဲဆိုရင် data တွေက focus တွေကနော် what is analysis တွေက GoSees ဆိုတဲ့ function လေးကိုယူသုံးလို့ရတယ်အဲ့တော့သူရဲ့လှုပ်လှုပ်တဲ့ပုံစံလေးကလွယ်ပါတယ်ဆက်စဲဘယ်အကွက်ကလေးကိုလဲကျွန်တော်နောက်ဆုံးကျွန်တော်9သိန်းခွဲဆိုတဲ့အကွက်ကလေးကို to value ဘယ်လောက်ပြောင်းချင်တာလဲ3သိန်းဆိုပြီးတော့ပြောင်းချင်တယ်ဘိုင်ချင်းကြီးဆဲဘယ်အကွက်ကိုပြောင်းမှလဲပြင်မလဲကျွန်တော်ကားရဲ့လုံး price ကိုပြင်မယ်ဒါဆိုကားရဲ့ price ကိုသွားပြီးတော့နေရအဲ့တော့ဒီမှာသွားပြီး reference လုပ်ရမယ့်နေရာလေးကနှစ်ခုရှိရယ်ဆက်ဆဲရဲ့ဘိုင်ချင်းကြီးဆဲရဲ့ to value ကတော့ကျွန်တော်ရိုက်ထည့်ပေးရမယ်နော်ရိုက်ထည့်လိုက်မယ်ပြီးတော့ရင် okay လို့ပေးလိုက်မယ်ဒါဆိုရင် okay ပေးလိုက်တော့ဒါဆိုရင်3သိန်းပဲပေးနိုင်တယ်ဆိုရင်282သိန်းနဲ့တော့ဝယ်လို့မရတော့ဘူးဒါပေမဲ့သူကဘယ်လောက်sorry ဘယ်လောက်ပဲရတော့မလဲဆိုရင်140ကျော်တိုင်းပဲရတော့မယ်ဒါဆိုရင်ကျွန်တော်တို့ပတ်စံချီးမယ်ဆိုရင်လေတစ်လောက်ကိုက3သိန်းပဲဆက်နိုင်တယ်ဆိုရင်140လောက်ပဲချီးလို့ရမယ်
အဲ့တော့အဲ့140က8% ပါပြီးသားအတိုးပါပြီးသားပြီးတော့ရင်900ခိုင်နှုန်းဒီ3သိန်းတစ်လချင်းဒီ3သိန်းလပေါင်း60စနေ9လီ60เนาะအဲ့တော့လပိုင်း60ပေးလိုက်တယ်ဆိုရင်ဒီဟာကောအတိုး800ခိုင်နှုန်းရောတခါတည်းတန်းပြီးတော့ပေးပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့ဒီလိုပုံစံမျိုးပြောင်းမြင်ပြန်တွက်တဲ့အခါမျိုးမှာပြန်သုံးလို့ရတယ်အဲ့တော့ကျွန်တော်နောက်တစ်ခုပြန်ပြီးတော့တွက်ကြည့်အောင်မယ်အန်ဒူပြန်ခေါ်လိုက်မယ်เนาะ9သိန်းခွဲမပေးနိုင်ဘူး3သိန်းပဲပေးနိုင်တယ်ဒါပေမဲ့ကျွန်တော်တို့လိုချင်တဲ့လုံးကိုလည်းမလျှော့ချင်ဘူးဆိုရင်ကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုရင်နှစ်ကိုတော့တိုးဆက်ရမယ်အဲ့တော့ယူတဲ့ငွေအမောင်းကိုလည်းမလျှော့ချင်ဘူးဆိုရင်နှစ်ပဲလပဲကျွန်တော်တို့ကပူဆက်ဖို့ရှိတော့တာလေအဲ့တော့ဘယ်ကနေသွားပြီးတော့ပြန်ပြင်မလဲဆိုရင် what analysis တရား go sys တွေကိုသွားဆက်ဒီကွက်ကလေးကို2ဆယ်ဘယ်လောက်လဲဆိုရင်3သိန်းလို့ပြောင်းမယ်ဘိုင်ချင်းကြီးဆယ်ဒီကကြရင်ကားရဲ့ price လုံးကိုသွားမပြင်တော့ဘဲနဲ့ဘာကိုပဲပြင်လိုက်မလဲဆိုရင်နာမော year နှစ်ကိုပဲပြင်လိုက်မယ်ငါအစားဘယ်နှစ်ဆက်ရမလဲဒါဆိုရင်17နှစ်တောင်ဆက်ရမယ်ဒီလိုပုံစံမျိုးပြန်ပြီးတော့တွက်ကြည့်လို့ရပါတယ်အဲ့တော့ဒါလေးဒီ go cipher ပြောင်းပြန်ပြီးတော့ကျွန်တော်တို့ find the right input ပေါ့เนาะကျွန်တော်တို့ဒီအဖြေလေးရဖို့အတွက်ဒီမှာဘယ်လောက်ထည့်ရမလဲဆိုတော့ကျွန်တော်တို့တန်ဖိုးလေးတွေပြန်ပြီးတော့ရှာတာပါအဲ့တော့ဒါဆိုရင်ဒီဟာလေးစမ်းကြည့်လို့ရတယ်ပြီးတော့နောက်တစ်ခုကြည့်အောင်ပါဒါဆိုနားလည်လောက်မယ်တင်တယ်เนาะအဲ့တော့အရင်ဆုံးခဏလေးဗီဒီယိုလေးရက်ပြီးတော့တွက်ကြည့်လိုက်ပါရသွားပြီဆိုရင်ကျွန်တော်လေးရတက်ဆက်တဲ့ကြည့်လို့ရသွားပြီလွယ်လွယ်လေးပဲပုံစံတူတယ်เนาะအဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့အောင်ချက်ရာခိုင်နှုန်းလေးတွက်မယ်ပေါ့เนาะ